မင်္ဂလာပါဒီနေ့တော့ကျွန်တော်မပြောမဖြစ်တဲ့အကြောင်းအရာတစ်ခုကိုပြောပါတော့မယ်အဲ့ဒါကတော့ကျွန်တော်ဆရာလှုပ်ခြင်းမဟုတ်ပါဘူးဆိုတော့အရင်နားလည်ပေးပါဘာအကြောင်းလဲဆိုတိုက်ဆိုင်ပြမနေ့ကတရက်ထဲမှာနေထိုင်ဝမ်နိုင်ငံတူကျွန်တော်နဲ့ခင်တဲ့အမကြီးပေါ့နော်အန်တီတို့အရွယ်ပေါ့အမကြီးကလည်းကျွန်တော်ဖုံးဆက်ပြီးတော့ပြောလာတယ်ဂျပန်ကကျွန်တော်နဲ့အမြဲစကားပြောနေတဲ့အန်တီကြီးကလည်းစကားဖုံးဆက်ပြီးပြောလာတယ်အဲ့ဒါဘာအကြောင်းလဲဆိုတော့ထိုင်ဝမ်မှာတဲ့ငါတို့ထိုင်ဝမ်အစိုးရကတဲ့တို့ထိုင်ဝမ်နိုင်ငံတူနော်ထိုင်ဝမ်အစိုးရကတဲ့ဒီမြန်မာနိုင်ငံစစ်အာဏာသိမ်းပြီးတဲ့အချိန်ကစပြီးတော့ထိုင်ဝမ်တွေကိုဝင်လာတဲ့မြန်မာနိုင်ငံသားတွေအလဲဗီဇာနဲ့ဝင်လာတယ်ပြီးရင်အခြားဘယ်လန်းတွေကဘယ်လိုဝင်လာလဲတော့မသိဘူးတဲ့အများစုကတော့အလဲဗီဇာနဲ့ဝင်လာတယ်ဝင်လာပြီးတော့တက်တန်းတည်ပြီးတော့ထိုင်ဝမ်နိုင်ငံထဲမှာခိုးနေတယ်ခိုးနေပြီးအားလုံးပဲမြင်ပါခင်ဗျာ Funny မြန်မာ channel မှာကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာဆိုမြန်မာတဝမ်းမှာဖြစ်ပြနေတဲ့နာမည်ရှိနေတဲ့ဗီဒီယိုလေးတွေနဲ့ကွာသတင်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုကြည့်ပြီးရင်ဝေဖန်ပုတ်သက်ပေးကြပါဦးခင်ဗျာအားလုံးလည်းမင်္ဂလာပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာခွင့်ပြုပေးထားတယ်ဒါကိုထိုင်ဝမ်အစိုးရကလည်းတည့်ရတာနဲ့ဟပေးထားတယ်နော်ဟောထိုင်ဝမ်ဒီမိုကရေစီတိုင်းပြည်ဖြစ်တယ်လက်ရှိမြန်မာပြည်မှာလည်းဒီမိုကရေစီအင်အားစုတွေကိုနှိမ်နှင်းကန်ထိနေတယ်နော်စစ်အာဏာရှင်ရဲ့မတရားပြုကျင့်ကန်ထိနေတယ်ဒါကြောင့်မလို့ထိုင်ဝမ်အစိုးရအနေနဲ့ဒီထိုင်ဝမ်နိုင်ငံကိုအကြောင်းမျိုးနဲ့ရောက်လာတဲ့မြန်မာနိုင်ငံသားတွေကိုကာကွယ်ပေးထားတယ်စောက်ရှောက်ပေးထားတယ်ခိုလုံခွင့်ပေးထားတယ်ဒါကိုကောင်းကောင်းမနေကြဘဲနဲ့နော်အချင်းချင်းတတ်ကြတယ်အချင်းချင်းတတ်ရုံနဲ့မဟုတ်ဘူးတတ်တဲ့တရခံအကောင်ကိုစစ်လိုက်တာမူရစေဝါ၄မျိုးတုံးဆွဲထားတယ်ဒါတင်လားဆိုတော့မပြီးဘူးအဲ့ဒါတတ်ကြဖြတ်ကြတဲ့အဖွဲနောက်ထပ်အကောင်တွေကမူယူရက်ွက်ထဲအော်ဟေးပေါက်ကရတွေလှုပ်ရဲတွေတိုင်ကန်ထိတခါအလုတ်ဆိုင်မှာဒီထိုင်ဝမ်တထေးရှိရပစ္စည်းတွေခိုးကရဲစခန်းရောက်တောက်ကြိုင်ဘာဖြစ်မြန်မာတွေတောက်ကြိုင်ညာဖြစ်မြန်မာတွေဘလို့လောက်ကြမလဲကိုစီရဲ့တဲ့အမှအဲ့လိုဖြစ်နေငါလည်းစိတ်ဆင်းရဲတယ်တဲ့နော်ငါလည်းမတတ်နိုင်တော့ဘူးတဲ့အခုထိုင်ဝမ်အစိုးရကဒီမြန်မာတွေကိုခေါင်းခဲနေပြီတဲ့ဟမ်အဲ့တော့ပထမလည်းငါတို့ထိုင်ဝမ်တွေမှာရှိပါတယ်တဲ့မြန်မာတွေဒါပထမလူတွေကအဲ့လိုမရှိဘူးပေါ့အခုနောက်ဝင်လာတဲ့လူတွေအရန်ဆိုးတာပဲဆိုတဲ့ဟာကိုထိုင်ဝမ်နိုင်ငံသူကိုယ်တိုင်ကျွန်တော်လာပြောတာလေကဲဘယ်လိုလုပ်ကြမလဲနောက်တစ်ခါဂျပန်အဲ့ဒီကဖုံးဆက်ပြီးဆိုဂျပန်လည်းချက်ချင်းဖုံးဆက်တယ်နော်ဂျပန်အန်ဒီတယောက်ကကျွန်တော်ဆိုရင်လေလက်ဆောင်ပစ္စည်းတွေအမြဲဝယ်ထည့်ပေးတယ်တို့တစ်ခါကျရင်တားရေးဘာလို့လဲတားဖာအသုံးဆောင်လို့အမြဲမေးတယ်ကျွန်တော်တို့လူမျိုးအဲ့လိုလာမေးလို့ရတော့တွားပြီပေါ့ဟမ်ဖះကပို့သွားမယ်ကျွန်တော်ဘာလို့လဲပြောမဲ့လူမျိုးမဟုတ်ဘူးကျွန်တော်ကလူတယောက်ချီရပစ္စည်းပေးနေအောင်မှအရင်အာနာယေရှုတင်လို့ဒါကျွန်တော်ဘာလို့ချင်းလဲဝေးကျွန်တော်ကမှအဲ့လိုသူများကိုဝယ်ခိုင်းဖို့ဆိုတာနော်ထောက်ဖို့လုပ်တယ်နော်ကျွန်တော်ဘဒုရှိရမှအလူလိုက်မခံဘူးနော်ဒီနေ့ချိန်ထိဘာအခုရိတ်ခါလို့လဲဆိုရင်ရိတ်ခါလို့လဲကျွန်တော်ကြော်ညာတယ်ပို့တင်တယ်ဟုတ်တယ်နော်ဒါပေမဲ့ဘဒုရှိရမှလိုက်ပြီးတော့ဟာငါရိတ်ခါလို့ထည့်ပါလို့ပါစင်နဲ့လိုက်မပြောဘူးလူတွေအကြောင်းမျိုးရှိတယ်ကိုယ်စိတ်ဆန္ဒနဲ့အရာထဲကျင်တဲ့စိတ်ဆန္ဒရှိမှလာထည့်တာကိုပဲကျွန်တော်လက်ခံတယ်ကိုယ့်ရဲ့ဒါကအလူခံနော်ကိုဂျိုးတော်တော်မဟုတ်ဘူးကိုယ့်အတွက်ကိုဂျိုးစီးပွားအတွက်ပဲထားလိုက်ပါတော့အခုလို့သားဘာလို့ခြင်းနဲ့ဘာကိုစီဘာယူမလဲဘယ်တော့မှကျွန်တော်ပြောမှာမဟုတ်ပါဘူးเนาะဒါကြုံလို့ပြောတာပါဘာလို့ဆိုတော့အကောက်တုတွေနဲ့လိုက်တောင်းတာတွေခုနေ့ရှိတယ်เนาะကိုဂျိုးအတွက်မပြောနဲ့တော်လန်ရေးအတွက်တောင်ကျွန်တော်လိုက်မတောင်းဘူးเนาะပို့ line ပေါ်နေကျင်ညာတာပဲရှိတယ်တူးချင်းပါစင်နဲ့ဘတုရှိရမှာဘလောက်ခင်ကျွန်တော်မတောင်းဘူးဒါအကောက်တုပြဿနာနေတဲ့ဒါတစ်ချက်ပြောရပါအဲ့တော့အဲ့ဒီအန်ဒီဆိုကျွန်တော်ဒါဟိုရက်ကပစ္စည်းတစ်ထုပ်ကြီးပဲကောင်ဝယ်ထည့်ပေးတာကျွန်တော်ကခင်းနေတော့အမြဲစကားပြောပြတယ်အခုအဲ့ဒီထိုင်ဝမ်နော်ပြောလာတဲ့နေ့မှာပဲတိုက်ဆိုင်တားရေးတဲ့ပြောရအောင်ပဲတဲ့ဒီဂျပန်မှာကွဲတဲ့အန်ဒီရဲ့စိတ်ဆင်းရဲတဲ့အခုဂျပန်အစိုးရခေါင်းခဲနေပြီတဲ့မြန်မာတွေနော်ထိုင်လာကြတယ်ပြဿနာတွေမျိုးစုံဖြစ်တယ်တဲ့အခုနောက်ဆုံးဘယ်လောက်ထိဆိုးတယ်ဆိုရင်တဲ့မယားနဲ့ကလေးနဲ့ရှိတယ်တဲ့နောက်ထပ်အပြိုမတယောက်ကိုတွားလုတ်တယ်တဲ့ဟိုကဘိုက်ထွက်တော့မယူခါရဲစခန်းတွေရောက်ဂတ်တွေရောက်ပြောင်းတက်ကုန်တဲ့အကုန်လုံးတဲ့ဒါတွေကမဟုတ်ခိုးတဲ့ကောင်ကခိုးတောင်းညမ်းတဲ့ကောင်တော့မူဗီပြဿနာရှာတဲ့ကောင်ကရှာ
စီကံမရှိညစ်ပတ်စုပ်ပြက်တဲ့အလုပ်တွေလုပ်လို့ဂျပန်နေစိတ်ညစ်နော်ဂျပန်ရောက်အကုန်လုံးတော့မဟုတ်ဘူးပေါ့ဒါသူပြောတာတော့အဲ့ဒီကတချို့အဲ့တော့အရင်နဲ့အခက်ကဂျပန်နေဒီဂျပန်နိုင်ငံမှာတဲ့အလုပ်ဒီဂျပန်နိုင်ငံအန်ဒီကတော့မြန်မာပဲဒါပေမဲ့ဂျပန်နိုင်ငံအမျိုးသားနဲ့အိမ်တော်ပြူပြီးတော့နှစ်ပေါင်း30ကျော်ပြီးလားမသိဘူးဂျပန်မှာနေတာဆိုတော့သူဂျပန်လိုဖြစ်နေပြီအရင်ခေတ်တွေကနေတဲ့ရောက်နေတဲ့ဒီမြန်မာတွေကပြဿနာမရှိဘူးတဲ့အေးတယ်တဲ့အခုနောက်ပိုင်းရောက်လာတဲ့ဒီတော်လိုင်းကာလမှာရောက်လာတဲ့လူတွေဟာအိမ်ရှင်ကိုလည်းအာနာကောင်းမှမတိလှုပ်ချင်တိုင်းလှုပ်ဘယ်လိုလှုပ်မလဲအခုမြန်မာဆိုရင်တဲ့ဟင်းဆိုဖြစ်လာပြီတဲ့နောက်ဆိုရင်အလုံးတော်ခေါ်ခိုင်းမှမဟုတ်တော့ဘူးတဲ့ငါစိတ်ဘူးလေကွယ်အဲ့လားကိုတဲ့ငါကမြင်နေတွေ့နေသိနေတော့ကိုယ်နိုင်ငံဆိုတဲ့စိတ်နဲ့ဖြစ်တယ်ပေါ့ဘယ်လိုလုပ်ကြမလဲအဲ့ဆိုအဲ့နိုင်ငံနဲ့မဟုတ်ဘူးနော်အခုမလေးရှားစင်ကာပူမူယူပြောင်းတန်ဖြစ်နေနိုင်ဖြစ်public area မှာသူများတွေတိတ်ဆိတ်ဆိုတာနေအောင်မူယူ or hit နော်သူပန်းချံမှာတချင်းဖွင့်လို့ရလို့ဖွင့်တယ်တမျိုးဆိုနိုင်ငံတိုင်းမှာအဲ့တော့အခုကျွန်တော်ပြောချင်တာကနိုင်ငံတိုင်းရောက်နေတဲ့မြန်မာတွေမကောင်းပြောချင်တာမဟုတ်ဘူးနော်နိုင်ငံတိုင်းမှာရောက်နေတဲ့မြန်မာတွေတဲကအခုနောက်ပိုင်းရောက်တဲ့မြန်မာတွေထဲကမှတချို့တလေဟာအဲ့ဒီလောက်ရက်တွေကိုကဘာပေါ်မှာနိုင်ငံတိုင်းမှာဖြစ်နေတာနော်ထိုင်းမှာဆိုလည်းဒီလိုပဲအခုအယုဒ္ဓယဘက်မှာပြဿနာတွေတက်ကြတယ်နောက်ပေါက်တွေပဲထိုင်းလူမျိုးတွေကျွန်တော်ဝရက်ကပြောတယ်မင်းတို့နိုင်ငံသားတွေအခုနောက်ဝင်တဲ့နောက်ဒီအခုနောက်ပိုင်းလာတဲ့ကောင်တွေကဘာကောင်တွေလဲတဲ့တောက်ဖက်လည်းမာတယ်အဟောင်းဘွားကျွန်တော်ပြောချင်တယ်ပြောလူလည်းဒီဦးမဆိုင်လှုပ်ချင်တယ်လှုပ်ချိန်မတော်တော့အော်ဟေးအဲ့လိုနေရတဲ့ဘာကောင်တွေမှလည်းမတည်ဘူးတဲ့ဆိုတော့ဒါကကျွန်တော်တို့ဝိုင်းသားစီးမှရတော့မယ်လက်ရှိမင်းအောင်နိုင်တို့ကအဲ့လိုဖြစ်စေချင်တာနော်ကျွန်တော်ပြောမယ်လက်ရှိမင်းအောင်နိုင်တို့အုပ်စုကနိုင်ငံတကာကမြန်မာဆိုရင်ယွန်အောင်ဖြစ်စေချင်တာနော်ဘာဖြစ်လို့လဲနိုင်ငံတကာမှာအခုလိုအေးစစ်စစ်နဲ့သူတို့ဘဝသူတို့နှိမ့်ဆက်တဲ့ဘဝနေရုံထွက်ခွင့်ရနေတာအခုကသူတို့နှိမ့်ဆက်လို့မရဘူးသူတို့လှုပ်ချင်တယ်လှုပ်လို့မရဘူးအဲ့ဒီအတွက်သူတို့လှုပ်ချင်တယ်လှုပ်ဖို့ရဖို့အတွက်ပြည်တွင်းကိုအားလုံးပြန်လာပြီးသူတို့ရဲ့အောက်ကိုဒူးထောက်ဖို့လိုတယ်အဲ့ဒီအတွက်နိုင်ငံတကာမှာရောက်နေတဲ့မြန်မာတွေအေးဆေးဆိုအလောက်ကင်ရှာဖွေစားတောက်လို့မရအောင်ဒီကောင်တွေကနီလန်းပေါင်းစုံနဲ့ကြက်တာတန်တမန်ရေးရကြက်တယ်မျိုးစုံကြက်တယ်နော်ဟိုတလောကဆိုရင်အောက်ကပြူစောတီးတွေထိုင်းအောင်လွတ်တင်လိုက်တာမနေဘူးနော်ကျွန်တော်တို့ကောင်းကောင်းသတင်းရတယ်ကောင်းကောင်းသိတယ်ကျွန်တော်တို့ထောင်လိုင်းကြီးတွေပြန်ပြောတယ်နော်ကိုနဲ့ပတ်သက်တာထောင်လိုင်းဆိုတာဟိုစစ်တပ်လိုမျိုးထောင်လိုင်းဖွဲ့ထားတာကိုပြောတာမဟုတ်ဘူးနော်ကြောက်ကလေးစကားထောင်လိုင်းဆိုတာခုနကကိုသတင်းစုံစမ်းပေးနေတဲ့နော်ဖရဲသီးတွေအခြားလူတွေနော်ပြန်ပြောတယ်ကိုစီသတိထားနော်ဒီလိုဒါစောက်ပြီးတော့မဆိုင်ပါဘူးလှုပ်လို့ရရင်လှုပ်လိုက်ဟုတ်တယ်ပွင့်လင်းပဲဒါပေမဲ့အဲ့တော့ကျွန်တော်မြေတားရက်ခံချင်တာကအခုဂျပန်မှာဆိုလဲဂျပန်ရောက်နေတဲ့ညိုမောင်နှမတွေရှိနေမယ်လူကောင်းတွေကိုပြောတာနော်အဲ့ဒီလူကောင်းတွေကိုကျွန်တော်တို့ခမားတို့ပဲထိန်းရမှာခမားတို့ဘဝနဲ့သက်ဆိုင်သွားပြီဒါဒီကောင်တွေပြဿနာရှာတာပြီးငါတို့နဲ့မဆိုင်ဘူးနေလိုက်ပြီဆိုနောက်မြန်မာဟင်လည်းဖြစ်ခမားတို့ကျွန်တော်တို့အားလုံးထိခိုက်မှာအဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့ကဂျပန်မှာနေတဲ့လူတွေမဟုတ်ဘူးအဲ့တော့ဂျပန်မှာနေတဲ့လူတွေကဂျပန်ရောက်နေတဲ့မြန်မာတွေကဒီလိုစောက်စည်းကမ်းမဲ့တွေကိုလုံးဝအရေးယူပါနော်တက်ဆိုင်ရာနဲ့ပူးပေါင်းပြီးတော့အရေးယူပေးပါထို့နည်းတူပဲထိုင်ဝမ်တရုတ်နော်အခုနောက်ပိုင်းထွက်တာထိုင်ဝမ်တရုတ်အိန္ဒိယထိုင်းလာအိုစင်ကာပူမလေးရှားကိုရီးယားအခုလက်ရှိဒီအာရှတခွင်မှာရှိတဲ့မြန်မာတွေရောက်နေတဲ့တိုင်းပြည်တွေမှာအခုကျွန်တော်ပြောပြသွားသလိုဖြစ်နေတာရှိလားရှိလို့ရှိရင်ထိုင်မကြည့်နေကြပါနဲ့တော့အတိမ်နဲ့ကတော်တော်ကြီးဒုတယ်ဖြစ်လာပြီဒါကိုကျွန်တော်တို့တွေငါနဲ့မဆိုင်ပါဘူးလေသူ့ကိုပြောရဆိုတဲ့စိတ်မျိုးနဲ့နေကြမယ်ဆိုရင်နောက်တစ်ဖြည်းဖြည်းနဲ့အကုန်လုံးကြက်ဖို့ပဲရှိတော့တယ်ကဲအခုထိုင်းမှာနော်လူမှောင်ခိုတင်တဲ့ဟာကိုလိုင်းပေါ်တင်ကြတယ်ဟိုကျွန်တော် marketing ဆိုတဲ့အရာကအဲ့ဒါ marketing မဟုတ်ဘူးနော်ကိုလူမှောင်ခိုတင်စားတယ်ဟုတ်လားကိုဖောက်တယ်လာစေခြင်းတယ်အခြားနည်းလမ်းတွေအများကြီးရှိပါတယ်ကိုအတွက်လည်းအန္တရာယ်ရှိတယ်ကိုနိုင်ငံသားတွေအတွက်လည်းဒါဟာမတော်လို့တော့မြန်မာတွေကားမမောင်းအောင်ဆိုအမိတ်ထုတ်ဘယ်လိုလုပ်ကြဘယ်လိုလုပ်ကြမလဲဟုတ်ပြောလို့မရအောင်တော့မဖြစ်လာဘူးဘယ်သူမှအမခံလို့မရဘူးတချို့တလေပတ်စပို့ရှိနေဆိုကိုစောက်ခွက်မာတယ်မရဘူးတော့သူများတိုင်းပြည်မှာအိမ်ရှင်ကိုကျွန်တော်တို့ကဂါရဝတရားရှိရမယ်ဒါတူအိမ်ပတ်စပို့ရှိတယ်ဆိုတိုင်းစောက်ခွက်မာလို့မရဘူးကျွန်တော်ဘန်ကောက်မှာတွေ့ဘူးလားလက်တွေ့တော့ဟုတ်ကျွန်တော်အရင်ဘန်ကောက်မှာနေတဲ့အချိန်တော်လိုင်းကာလာတော့မဟုတ်
အဲ့စားတော့ဆိုင်လေးလမ်းဘေးကွက်တီကိုဆိုင်လေးပဲဒါပေမဲ့တထေးကလွှဲပြီးတော့လုံနေတဲ့ဟာပေါ့သူကတစ်ဖက်ပေါ့ဒါပေမဲ့ तू ကဟိုနည်းနည်းဟိုအချောက်စိတ်နည်းနည်းရှိတယ်အဲ့ဒါ passport တော်မောလာဆက်ရှင်မှာအနေဘာဖြစ်တယ်ညာဖြစ်တယ် तू မှအပြည့်စုံရှိတော့စောက်ခွက်မှာ passport ဆွဲဖြဲပြီးတော့ချက်ချင်းဖိုင်ညော်ကြီးပြန်ပို့လာအဲ့ဒါကျွန်တော်တို့မျက်မြင်ကိုတွေ့ဒါကြောင့်မို့လို့ကိုရှိမှာအထောက်ထားပြည့်စုံပါတယ်ဆိုတိုင်းသူတို့တိုင်းပြည်တွေမှာမျက်နှာမာနဲ့ဒီလိုမျိုးတစ်ဖက်သားမကြိုက်တဲ့အလုပ်ရတယ်မလုပ်ပါနဲ့ဒီအချိန်ဟာတိုင်းပြည်ဟာနှိမ့်ညံ့နေတဲ့အတွက်ကျွန်တော်တို့နိုင်ငံသားတဦးချင်းရဲ့တန်ဖိုးကနှိမ့်နေတာအဲ့တော့နှိမ့်နေတဲ့အချိန်မှာမရှိခိုးနိုးဆိုတဲ့အရာကိုလူတွေကမြင်တယ်ဒီအချိန်မှာကျွန်တော်တို့ကကိုယ်နိုင်ငံကောင်ကိုဆောင်ရမယ်ဟောတို့နိုင်ငံသားတွေကဟဲ့နော်တို့နိုင်ငံမှာပြဿနာဖြစ်နေပေမဲ့ကိုနဲ့တို့နိုင်ငံမှာနေလို့မရတော့တာတို့ကဒီနိုင်ငံကိုထွက်လာတာတို့တွေအလုပ်ကြိုးစားတယ်အေးစစ်စစ်နေတဲ့နိုင်ငံလူတွေဟုတ်တယ်မလားပြည်သားလည်းသူများအောင်မရှာဘူးတို့လည်းအေးစစ်စစ်နေတယ်တို့ဟာသူ့နိုင်ငံမှာနေလို့မရလို့လာနေကြတာဒီလိုဂုံမျိုးဖြစ်အောင်ကျွန်တော်လုပ်ကြမယ်အဲ့တော့နိုင်ငံတိုင်းမှာရောက်နေတဲ့ကောင်းတဲ့လူတွေကဒီလိုဖောက်လွဲဖောက်ပြန်လုပ်တဲ့လူတွေကိုဝန်တားစီးပေးပါဒါအမျိုးသားရေးတောင်းဝင်တော့အရန်အရေးကြီးတဲ့အမျိုးသားရေးတောင်းဝင်နိုင်ငံရေးနဲ့မဆိုင်ဘူးနော်ဒါအနီးပြည့်အစိမ့်ပြည့်ဘာကောင်းဖြစ်နေမြန်မာပြည်သားမှန်အားလုံးကိုပြောတာနော်ဘယ်သူပဲလို့ကျွန်တော်အဲ့လိုလောက်တာတွေ့ရင်ကိုနဲ့မဆိုင်ဘူးလို့မနေပါနဲ့ဒီထိုင်းနိုင်ငံဘန်ဘောဈေးရဲ့ဂုံးတော်တရားမှာတဲ့နော်ကွန်းသွေးတွေထွေးကြတယ်ကွန်းသွေးထွေးလို့မြန်မာလိုစိုင်းပုတ်နဲ့ကွန်းသွေးမထွေးရလို့တွားရေးထားတယ်အဲ့ဒီစိုင်းပုတ်ကိုကွန်းသွေးထပ်ထွေးသွားတယ်အရှိမရှိစမ်းပါစေလို့ငါလုံးမတရားဘောကဂျွန်းပြန်မကြရင်ကြိုက်တယ်လို့ပြောနောက်မှနောက်ကဏ္ဍနောက်ဖြစ်နေတာဖြစ်ပြကျွန်တော်တို့ကောင်မျိုးဆိုရင်တော့ဒါကျွန်တော်ဟိုနင်းပြောတာတကယ်ပြောတာဟုတ်တယ်မလားအဲ့လိုမျိုးစိတ်မျိုးကျွန်တော်ထားပါညီညွတ်ပေးပါအဲ့လိုဖြစ်လာလို့ရှိရင်အခုတယောက်ကမဟုတ်တာလုပ်နေလို့နောက်တစ်ယောက်ကဝင်သားစီးတဲ့အချိန်မှာဒီကောင်လည်းခံမှာမဟုတ်ဘူးမခံလို့ရှိရင်မှန်ကန်တဲ့ဘက်ကရပ်တည်ပေးပါနော်ကိုယ့်ရဲ့နိုင်ငံသားတွေကိုတိတ်ခါချတဲ့ကောင်ကိုဌာနအေးဘောတခုရှိတယ်ကိုကတော့အလွတ်သွားရိုက်တဲ့ပုံကိုသွားမလုပ်နဲ့ပေါ့နော်ဘာလို့ဆိုနိုင်ငံတိုင်းဥပဒေရှိတယ်ဥပဒေရှိတဲ့အတွက်ဟိုစခန်းတွေဂတ်တွေစသဖြင့်ဌာနဆိုင်ရာတွေနဲ့ယဉ်ဤပတ်သက်တဲ့လူတွေကဌာနဆိုင်ရာတွေကိုအကြောင်းကြားတာနော်ကျွန်တော်တို့လူမျိုးတွေတခုဖြစ်ရင်ကျွန်တော်တို့လည်းဝိုင်းပူပေါင်းပြီးတော့နော်ဥပဒေကြောင်းရကျွန်တော်ဝိုင်းလုပ်ပေးခြင်းတယ်အဲ့ဒီအတွက်တခုခုဆိုရင်ကျွန်တော်တို့ပူပေါင်းပေးပါနော်ကျွန်တော်တို့နိုင်ငံသားမှာလည်းကောင်းတဲ့လူရှိတယ်မကောင်းတဲ့လူရှိတယ်အဲ့တော့မကောင်းတဲ့ကောင်တွေပောက်ကရက်လှုပ်လာရင်ကျွန်တော်တို့ဝိုင်းတားဆီးခြင်းတယ်အဲ့တော့ဌာနဆိုင်ရာနဲ့ကျွန်တော်တို့လက်တွဲပြီးတားဆီးခြင်းတယ်ကျွန်တော်တို့တားဆီးခွင့်လက်တွဲခွင့်ပေးပါဒါမျိုးတွေခွင့်တောင်းပြီးတော့တုနယ်ပြည်အလိုက်ကိုကျွန်တော်တို့တွေလုံနိုင်ပိုကောင်းပါလေနော်ဒါဟာမျိုးသားရေးတည်းရနော်ဒါနိုင်ငံရေးနဲ့မဆိုင်ဘူးနော်အခုဟာကြည့်ရှက်စရာကြီးထိုင်ဝမ်ပြောတာထိုင်ဝမ်နိုင်ငံတူနော်မြန်မာနိုင်ငံတူကပြောလာတာမဟုတ်ဘူးဒါပေမဲ့တူကမြန်မာတွေကိုချစ်တယ်ဆိုတော့ပြောစရာစကားမရှိတော့ဘူးဗျာထိုင်းမှာဆိုလည်းဒီလိုပဲအခုနောက်ဝင်လာတဲ့လူတွေတဲကဟိုနောက်ဝင်လာတဲ့လူတိုင်းကိုပြောတာမဟုတ်ဘူးနော်စကားဆိုတာကြောက်ကလေးတချို့တလေအဲ့ဒီပုံစံတိုင်းပဲနော်ထိုင်းတွေကိုလည်းအေရှင်ထိုင်းနိုင်ငံသားတွေကိုလည်းဟိုစောက်ပြီးမဆိုင်ပြောချင်တိုင်းပြောဟောဘောကွန်းစတွေးထွေးလေဟိုကွန်းပေါက်ထွေးလိုအကြီးကိုစောင်းကန်းဝဲပစိုးနေနဲ့ဟမ်မလုံးကြပါနဲ့ပြပရောက်ရင်ပြပလူကျင့်ပါရောမရောက်ရင်ရောမလူကျင့်ထိုင်းမှာတွားနေတဲ့သူကထိုင်းနိုင်ငံသားတွေရဲ့ရိုးရာနေထိုင်မှုပြောဆိုမှုလုပ်ကိုင်မှုတို့ရဲ့အဆင့်အတန်းဝတ်ပုံစားပုံစသဖြင့်ဒါတွေကိုလေ့လာသူတို့နိုင်ငံမှာနေတဲ့အခိုက်မှာသူတို့နဲ့လိုက်ရောညီတွေအောင်ဒီဝတ်ပုံစားပုံပြောပုံဆိုပုံနေပုံထိုင်ပုံတန့်ရှင်းတိုက်ရက်မှုဒါတွေကအရေးကြီးတယ်အဲ့ဒါမှကျွန်တော်တို့ကတဟဇာတာဖြစ်မှာအဲ့လိုမဟုတ်လို့ရှိရင်ဟိုရကောင်ကကျွန်တော်နဲ့ကျွန်တော်ဆောက်ရှောက်ထားတဲ့တဲကဒါနဲ့လည်းလူကြီးတယောက်ပေါ့နော်ကျွန်တော်အလုပ်တစ်ခုလုပ်ဖို့ဆွေးနွေးကြတော့ဆိုတော့အခြားအလုပ်ပေါ့နော်သူကျွန်တော်ပြောလိုက်စကားတစ်ခွန်းနာစရာကြီးဘာပြောလဲဆိုတော့မင်းတို့ဗမာတွေပုံစံမျိုးဆိုရင်ငါမလုပ်ဘူးနော်လေနာစရာကြီးလေဟမ်ဒါပေမဲ့နာလို့ရတာသူပြောတာမှားလို့လားအဲ့လိုတကဖို့ညစ်ပိုင်ငါမလုပ်ဘူးပေါ့သူပြောချင်တဲ့တဘောကတော့ကျွန်တော်တို့မြန်မာတွေတို့ညင်ပတ်လုပ်မယ်ဆိုရင်ဒူတီလုပ်မှဒူဝင်မပါဘူးဒါကကျွန်တော်နဲ့ဆိုရင်တကယ့်ဟိုတွေးရင်တိုင်းလို့နေတာနော်အဲ့ဒီလူကြီးနဲ့ဒါပေမဲ့သူပြောတာမှန်တယ်လေတို့နိုင်ငံသားတွေအဲ့လိုဖြစ်နေတာလေနေမှုထိုင်မှုညစ်ပတ်စုပ်ပဲဟမ်တရှင်းတရမှုမရှိအလုတ်ကျန်းလုပ်တယ်လို့မပြောပါနဲ့နော်ကျွန်တော်လည်းအလုတ်ကျန်းလုပ်ဘူးပါလေစက်ရုံလုပ်ရုံစားတောက်ဆိုင်အကုန်လုပ်ဘူးလေကျွန်တော်တို့သိလားဒီကျွန်တော်ဘဝမှာထိုင်းရောက်ခါစားလေငါဘဝသွားပြီးလို့တွေ့ကျွန်တော်ထိုင်းကိုတက်လာမယ်ဆိုတော့ကိုယ်စိတ်ထဲမှာနိုင်ငံခြားကိုကျွန်တော်ဘက်မှာအဲ့ချိန်တုန်းကဒီထိုင်းတို့ဘာလို့လောက်လာလဲလို့မရှိတော့ရှားတယ်အဲ့တော့ထိုင်းကိုတက်လာ
ကာစာတော့မှတ်မိသေးတယ်ကိုယ်စိတ်ထဲမှာနိုင်ငံခြားဆိုတော့အဲကွန်ကန်ထဲမှာစက်ကရိယာတွေကွန်ပျူတာတွေဘာတွေညာတွေနဲ့လောက်ကမထင်တာပေါ့နေဆက်ကိုစရောက်ခဲ့တော့ပြီးငါဘွားပျောက်ပြီးတော့အဲ့တော့လေငါသိရင်သေဝက်ရှင်ဝက်သိမ်သူနေလူစိတ်မွေးချလိုက်တာအဲ့ဒီစိတ်နဲ့မလုပ်တာကျွန်တော်ဘွားမှာဒီလိုမျိုးတူများခိုင်းတာကိုလုပ်တယ်ဆိုတော့ဘယ်တော့မှမရှိခဲ့ဘူးထိုင်းရောက်မှအဲ့ဘွားကိုရတာဒါပေမဲ့ကျွန်တော်လိုက်ရောညီတော်နေရမယ်သူတို့ဘလို့နေတယ်မြန်မာပြည်မှာကျွန်တော်ကိုယ်ငုံပြီးအိတ်တယ်ဘလောက်ကောင်းတဲ့အစားအစာဖြစ်ကိုမရှိရင်မစားဘူးကျွန်တော်အဲ့စားစားအဲ့လောက်ထိကွန်းကြိုက်တာဒါပေမဲ့ဒီတယောက်ပဲပထမ5-6လတစ်နှစ်လောက်ကျွန်တော်စားပြီးစားရင်မဲ့ဘူးလေးနဲ့ကျွန်တော်နောက်ပိုင်းကျတော့ထိုင်းနေရယွန်းတယ်ဝန်စားတိတယ်မစားဖြတ်ပလိုက်ကြအခုလည်းတစ်ခါတလေကြုံရင်ဝိုင်းသွားလိုက်ဒါပေမဲ့ပုံမှန်မစွဲတော့ကလေးတွေစားရင်ငါတရားတော့ကွာတလောက်ပဲဝင်းမှုစားမှုတေးသေးဆိုင်နားထောင်ပေးပါဒါထိုင်းမှာရှိတဲ့ညီကိုမောင်မိုက်ကျွန်တော်ဆရာလုံးနေတာမဟုတ်ဘူးနော်ကျွန်တော်ကိုလူမျိုးကိုတစ်ဖက်သားကအထင်သေးတော့မခံစားနိုင်လို့ကျွန်တော်ပြောနေတာဝင်းမှုစားမှုအဲ့ဒီတစ်ထက်100ဆိုအတိတ်ရတယ်နော်ဘောင်းဘီရှိတဲ့ထက်199ဘတ်ဆိုအတိတ်ရတယ်299 300ပဲရှိသေးတယ်ဟုတ်တယ်နော်ဖနက်တန်ရ199ဆိုအတိတ်ရတယ်ခြေအိတ်တစ်စုံ30ခနာကိုတကိုစားလေးအဲ့လိုမျိုးဘောင်းဘီရှိရောရှူးဖနက်ကောအင်ဂျီကောအားလုံးပေါင်းရှေစွတ်ကောအားလုံးပေါင်းလိုက်900ဘိုးပဲရှိတယ်တလပတ်စံထွက်လို့တစုံတော့မဝင်နိုင်ဘူးလားဟမ်3စုံရှိလို့ရှိရင်ရပြီဒါလေးကိုဖွချော်မြူတိုက်ထားမယ်ကိုယ်ခမ်းမှာကိုနေကိုကိုပစိုးနဲ့ပဲနေနေဘောင်းဘီတို့လေးနဲ့ပဲနေနေဟောအပြင်ထွက်မယ်ရှူးဖနက်နဲ့သူတို့နေတယ်ထိုင်းနေဘလို့နေကြည့်လေထိုင်းနေအပြင်ကိုစောက်ပတ်ထွက်လာတွေ့လားတို့ပတ်စံရှိရင်မရှိတို့ယူနီဖောင်းပြည့်စုံရှိတယ်ရှူးဖနက်နဲ့ရှေအိတ်နဲ့နောက်ဆုံးရှူးဖနက်ဝေထားအောင်ရှေစွတ်ထားတဲ့ထိုင်းနေကိုလည်းလိုက်သူခိုးရမယ်ဘာလို့သူတို့နဲ့နေတာဖြစ်လို့သူတို့နေမှုထိုင်မှုပုံစံအတိုင်းဖြစ်နိုင်မဆိုသူတို့လည်းကိုကပိုတန့်ပြမယ်သူတို့လည်းကိုအလုံးလုံးပြမယ်သူတို့လည်းကိုစနစ်ရှိပြမယ်ဒါဆိုရင်နှိမ်ကုန်မလားဟုတ်တယ်မလားအဲ့လိုဖြစ်နေလို့ရှိရင်နှိမ်မလားဘယ်လိုလားနှိမ်ရဲလဲကျွန်တော်ဘန်ကောက်မှာအလုပ်လုပ်ခဲ့တယ်မေးကြည့်ကျွန်တော်အလုပ်လုပ်လို့တည်တယ်အဲ့ဒီတထေးဆိုရင်လေတချို့တီလာအိုးတို့ဘာလို့ဆိုရင်လက်တောင်ပါတယ်ကျွန်တော်တခါလေးပြောထားတယ်ငပိချက်နဲ့ဝတ်သားရင်းနဲ့လဲချင်လဲတော့ငါမိုင်းကြိုက်တယ်လို့လုပ်ငါမှန်းသားနဲ့တော့လာလို့ရင်ငါငပိချက်နဲ့ဝတ်သားလဲမှာတူလူယုံပြောတယ်သူနားရဲရောက်စူတော့မစူဘူးကျွန်တော်တို့ဘာဖြစ်လို့လဲ तू မစူအောင်လည်းနေကိုလောက်တဲ့အလုပ်ကသူတို့လူမျိုးကိုငှားမယ်ဆိုရင်အနည်းဆုံး2ယောက်3ယောက်လောက်ရမယ်လောက်အောင်ကိုတယောက်ပဲလုပ်တယ်နော်ဒီအရက်ဆိုင်မှာလုံတော့ဆိုကျွန်တော်နေရာကအကြော်ထွက်တာခေါင်ထွက်ဒီ CO တဲ့ထက်ကြော်တဲ့ဟာအားလုံးကျွန်တော်ရက်ထွက်တာကျွန်တော်နဲ့အကူတယောက်နဲ့2ယောက်ပဲကျွန်တော်တောင်းပြီးယူထားတာမီနူအဲ့ဒီခေါင်ထွက်မီနူပဲ30ကျော်အဲ့ဒါလိုလောက်လာခဲ့တာအဲ့တော့နေရာမျိုးမှာဒီ CO 3-4O မီးကိုချိန်ပြီးကစားပြီးလောက်ကြတဲ့အရာသူတို့လူမျိုးသွားခိုင်းကြည့်တယ်အနည်းဆုံး4,000-5,000မပေးမရဘူးဟုတ်တယ်မလားကျွန်တော်လောက်ခဲ့တဲ့ခစ်ကောင်က1000ခွဲသူများတွေလက်က9,000 1,000 ရချင်မှာကျွန်တော်1000ခွဲလက်ကအဲ့ဒီလိုပုံစံမျိုးတွေလောက်ခဲ့တာဘာကြောင့်လဲကိုယ့်ဘက်ကအဲ့လိုလုပ်တဲ့အတွက်ကိုယ်ကိုနှိမ်စရာအကြောင်းမရှိဘူးဟုတ်တယ်မလားအဲ့တော့အခြားသောတိုင်းပြည်မှာရှိတဲ့ညီကိုမောင်နှမတွေလည်းအဲ့လိုမျိုးစူးစမ်းပေးပါနော်ကျွန်တော်တို့ကိုယ့်ကိုပြုပြင်ပါကျွန်တော်တို့တိုင်းပြည်တာယာနေတာမဟုတ်ပါဘူးနော်မလောက်ကြပါနဲ့တောင်းပန်ပါတယ်ဒီကာလလေးမှာအေးချမ်းချမ်းလေးဖြစ်အောင်နေပေးပါပြပရောက်နေတဲ့သူတွေအနေနဲ့ဘဝတွေတချို့တွေဆိုခြံတွေရောင်းပြီးတက်လာရတာနော်အိမ်တွေရောင်းပြီးတက်လာရတာအဲ့ဒီဘဝတွေအတွက်ခက်ခဲပြတ်တဲအောင်နော်အခုပြဿနာတစ်ခုရှာလိုက်မယ်စစ်သေးဝင်တော့မောင်းအဖွဲ့ဆုံးဝင်ဖမ်းတော့မှာဒီပြဿနာတစ်ခုပေါ်လာတဲ့တနိုင်ငံလုံးစီမံချက်ဆိုတဲ့ဟာတွေထွက်လာအောင်ဘာလို့ထွက်လာလဲသူတို့ဆိုရတယ်သူတို့ပြည်သူမျက်နှာကြည့်နေရတာသူတို့ပြည်သူကညွန်ညင်မှာသူတို့မခံဘူးဟုတ်တယ်မလားအဲ့တော့သူတို့ပြည်သူညွန်ညင်တဲ့အလုပ်ကိုကျွန်တော်တို့နိုင်ငံသားတွေတွားလုပ်မိရင်သူတို့အစိုးရတွေကလည်းထိုင်ကြည့်နေလို့မရတော့ဘူးအဲ့ဒါလေးကိုနားလည်ပေးပါမလုပ်ကြပါနဲ့နော်နောက်ပြီးတော့တားဆီးပေးပါအခြားလူတွေအနေနဲ့ကလည်းငါသူနဲ့ငါလည်းမဆိုင်ဘူးဆိုတဲ့စိတ်မျိုးနဲ့မတိချောင်ဆောင်းနေပါနဲ့ကိုမျက်စိရှိမှလုံနေတားဆီးပေးပါကျွန်တော်တို့အချင်းချင်းဝိုင်းထိန်မှရမယ်ခင်မို့လို့ပါဒီစကားတွေအားလုံးကိုကျွန်တော်ပြောရတာဒီကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးဆိုတာမြန်မာနိုင်ငံထဲမှာကျွန်တော်လူမျိုးပဲကျွန်တော်ကတော့နော်အားလုံးအတွက်ကိုပြောတာပါအနီပဲဖြစ်ဖြစ်အစိမ်းပဲဖြစ်ဖြစ်ကိုယ်နိုင်ငံသားသူများနိုင်ငံမခံနိုင်ဘူးဗျာဒါပုံဝင်လင်းလင်းပဲအဲ့ဒီစိတ်နဲ့ကျွန်တော်ပြောတာဒါလေးကိုနားလည်မယ်ထင်ပါတယ်နိုင်တဲ့နေရာကဝိုင်းလုပ်ပေးကြပါလို့အားလုံးမေတ္တာရက်ခံပါတယ်